လူအများစုကငွေစုဖို့ရင်းနှီးမြှုပ်နှံဖို့စူးစမ်းကြတယ်ဒါပေမဲ့အရေးကြီးတဲ့မေးခွန်းတစ်ခုကိုမေးနေကြတယ်ကိုယ့်ရဲ့ငွေကိုဘယ်အချိန်မှအခွန်ပေးရမလဲတကယ်တော့ငွေအလုံးကအခွန်အတူတူမပေးရပါဘူးအဓိကငွေထည့်တဲ့နေရာ၃မျိုးရှိပါတယ် Bucket number 1 tax now အခုအခွန်ပေးတယ်ဒါက saving account တို့ checking account တို့ဒါမှမဟုတ်ပုံမှန်ရင်းနှီးမြှုပ်နှံမှုတချို့လိုမျိုးဖြစ်ပါတယ်ငွေရှာတဲ့အချိန်အခွန်ပေးရတယ်အတိုးရတဲ့အခါမှာလည်းအခွန်ပေးနိုင်ပါတယ် Bucket number 2 tax later နောက်မှအခွန်ပေးတယ်ဥပမာ 401k နဲ့ traditional IRA တို့လိုမျိုးဖြစ်ပါတယ်ဒီနေ့အခွန်တက်တာနိုင်တယ်ဒါပေမဲ့အနာဂတ်မှာငွေထုတ်တဲ့အချိန်အခွန်ပေးရပါမယ်မေးစရာတစ်ခုကအနာဂတ်မှာအခွန်နှုန်းချပိုမြင့်မယ်လို့ထင်လားဒါမှမဟုတ်ပိုနှိမ့်မယ်လို့ထင်သလား Bucket number 3 tax free အခွန်ကင်းလွတ်တယ်ဒီ bucket ကိုလူနည်းနည်းပဲတည်ကြပါတယ်အရေးအချင်းပြည့်မီတဲ့ road IRA တွေနဲ့ life insurance strategy တချို့ကတော့ဒီအုပ်စုထဲမှာပါဝင်ပါတယ်ငွေတိုးလာတာကိုနှစ်စဉ်အခွန်မပေးရပါဘူးစီးမြင့်အတိုင်းထုတ်ယူရင်လည်းအခွန်ကင်းလွတ်နိုင်ပါတယ်ဒါကြောင့်ချမ်းသာကြွယ်ဝတော့မိသားစုတွေကအခွန်လွတ်ငွေစုအိုးကိုအလွန်အရေးကြီးရလို့မြင်ကြပါတယ်အထူးသဖြင့်permanent life insurance တချို့ဟာ IRS section 7702အောက်မှာအခွန်အကျိုးကျေးဇူးခံစားခွင့်ရရှိထားပါတယ်လူတချို့က IUL ကိုအသုံးပြုပြီးမိသားစုအတွက်အကာအကွယ်ယူကြတယ် cash value စုဆောင်းတဲ့အနာဂတ်မှာ tax free income ရယူဖို့စီစဉ်တတ်ကြတယ်အရေးကြီးတာကဘယ်လောက်စုထားတယ်လဲဆိုတာထက်အနာဂတ်မှာဘယ်လောက်ကြာမလဲဆိုတာကိုပိုအရေးကြီးပါတယ်အဲ့ဒါကြောင့်တင်းရဲ့ငွေတွေကဘယ် bucket ထဲမှာအများဆုံးရှိတယ်လဲတစ်ချက်ပြန်စဉ်းစားကြည့်ဖို့လိုပါတယ်